မင်္ဂလာပါရှင် ARI ရဲ့တန်လွင်စီစဉ်ကနေကြိုဆိုပါရစေ။တရားချမ်းမြေတဲ့အချိန်လေးဖြစ်ကြပါစေဗျာ။အခုနားဆင်ကြရမှာက ARI ကပတ်စဉ်စီစဉ်တင်ဆက်နေကြစနေသတင်းစကားဝိုင်းတန်လွင်စီစဉ်ပဲဖြစ်ပါတယ်။ကျွန်တော်ကရင်းနေပါ။ဒီပတ်စကားဝိုင်းမှာကျွန်တော်နဲ့အတူမတ်မေသူကပူပေါင်းပါဝင်သွားမှာပါ။မင်္ဂလာပါမတ်မေသူ။ဟုတ်ကဲ့မင်္ဂလာပါကိုရန်နီ။အဲ့ဒီတပတ်ပရိသတ်ရင်းတွေများကျွန်တော်တို့တင်ပြဆွေးနွေးကြမှာလေခင်ဟုတ်ကဲ့ဒီတပတ်မှာသတင်းတွေကတော့တော်တော်လေးမြန်မြန်ဆိုင်ဆိုင်ရှိပါတယ်ဒါပေမဲ့အဲ့ဒီထဲမှာပထမဆုံးတင်ဆက်ချင်တာကတော့မြန်မာနယ်စပ်အနီးတရုတ်စစ်ရေးလက်ချက်မှုနဲ့တရုတ်ရဲ့အာရှရေအထူးကိုယ်စားလှယ်တန့်ရှိချင်တဲ့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့တွေ့ဆုံခဲ့တဲ့အကြောင်းပဲဖြစ်ပါတယ်ဟုတ်ကဲ့တရုတ်နိုင်ငံနဲ့နယ်နိမိတ်ထိဆက်နေတဲ့ကချင်ပြည်နယ်နဲ့တရုတ်ရဲ့စီမံကိန်းတွေရှိတဲ့ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတဲ့နောက်ပိုင်းဧပြီလ၁ရက်နေ့မှာတရုတ်နိုင်ငံရဲ့ဝန်ကြီးဌာနရဲ့အာရှရေးရအထူးကိုယ်စားလှယ်တိုက်ရှိချမ်းကနေပြည်တော်ကိုလာရောက်ပြီးစစ်ကောင်းဆောင်နဲ့တွေ့ဆုံခဲ့ပါတယ်။အရင်ခရီးစဉ်တွေတော့လို့ပဲအခုခရီးစဉ်မှာလည်းနယ်စပ်ဒေသနဲ့ပြည်ရင်းတည်ငြိမ်ရေးငြိမ်းချမ်းရေးလုပ်ငန်းစဉ်မှာတရုတ်ရဲ့ကူညီဆောင်ရွက်နေမှုနဲ့နိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုမြေစေဝါကြဖြန့်လုပ်ငန်းပပျောက်ရေးနေဆက်ကုံတွေရေးစားတဲ့ကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ဒီခီးစင်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကအသေးစိတ်ထုတ်ပြန်တာမရှိသလိုမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကလည်းသတင်းထုတ်ပြန်တာမရှိပါဘူး။အထူးကိုယ်စားလှယ်ရဲ့ခီးစင်အပြီးဧပြီလ2ရက်နဲ့3ရက်နေ့မှာတော့တရုတ်စစ်တပ်ရဲ့တောင်ပိုင်းစစ်ဒေသတရုတ်ပြည်သူ့လွတ်မြောက်ရေးတပ် PLA ကကချင်လွတ်မြောက်ရေးတပ်မတော် KIA ဌာနချုပ်ရှိရာလိုင်ဇာနဲ့ပြီးခဲ့တဲ့ရက်ပိုင်းက KIA ထိန်းချုပ်ထားတဲ့လွယ်ချက်မျိုးနဲ့ထိဆက်နေတဲ့တရုတ်ဘက်ခြမ်းမှာစီရေးလက်ချက်မှုလုပ်ခဲ့ပါတယ်။ PLA အနေနဲ့ရေးပေါ်အခြေအနေမျိုးမျိုးကိုရင်ဆိုင်ဖြေရှင်းဖို့အသင်းရှိပြီးနိုင်ငံအချုပ်ချာအာဏာနယ်စပ်တည်ငြိမ်ရေးနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်ကိုပြတ်ပြတ်သားသားကာကွယ်သွားမယ်လို့လည်းပြောထားပါတယ်။တရုတ်စစ်တပ်ရဲ့ဒီစီရေးလက်ချက်မှုမှာကြီးအစ်စ်တွေကိုအသုံးပြုထားပြီးမြန်မာနိုင်ငံမှာ2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒုတိယအကြိမ်မြောက်လက်ချက်မှုလည်းဖြစ်ပါတယ်။အထူးကိုယ်စားလှယ်ခရီးစဉ်ကကချင်နဲ့ရခိုင်စစ်မျက်နှာမှာအထင်အားနေတဲ့စစ်ကောင်စီအတွက်ဂေပောက်တစ်ခုဖြစ်လာနိုင်လားတိုက်ပွဲပြင်းထန်နေတဲ့ကချင်နဲ့နယ်စပ်မှာတရုတ်ကစစ်ရေးလက်ချက်နာကဘယ်လိုသဘောဆောင်ပါသလဲဒီပေါ်မှာကိုယ့်ရဲ့နေရာရောဘယ်လိုမြင်ပါသလဲရှင်ဟုတ်ကဲ့အခုနောက်ဆုံးတရုတ်ရဲ့စစ်ရေးလက်ချက်မှုနဲ့တရုတ်အထူးကိုယ်စားလှယ်တင့်ရှီကျွန်းတို့ရဲ့နေပြည်တော်ခရီးစဉ်ဟာမမေသူပြောသလိုမျိုးပဲကချင်စစ်မျက်နှာတင်တာမကပဲနဲ့ပေါ့နော်ဒီရခိုင်စစ်မျက်နှာအထီကိုပါစစ်ကောင်စီတပ်တွေရှုံကြီးရှုံနေတာနဲ့သွားတိုက်ဆိုင်နေတာကြောင့်အရင်ရှမ်းမြောင်စစ်ပွဲတုန်းကလိုပဲတရုတ်ရဲ့ဖိအားကြောင့်ကချင်နဲ့ရခိုင်ကတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေရဲ့စစ်စင်ကြီးတွေရပ်တန့်သွားမလားလို့ဆိုရင်တန်းနေထွက်ပေါ်လာနေပါတယ်တရုတ်ဟာရှမ်းမြောင်မှာညီနောင်မဟာမိတ်၃ဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ကြီးတုန်းကလည်းဒီလိုပဲစီရေးလေးချင်းမှုတွေကိုကန့်ဒေသတပတ်ချမ်းတရုတ်နယ်ထဲမှာလုခဲ့ပြီးတော့တိုင်းသားတပ်တွေထိုးစစ်မရက်လို့ရှိရင်ထောက်ပံ့ရေးလမ်းကြောင်းဖြတ်မယ်လို့ချိန်ကြောက်ပြီးတော့ဟိုက်ကန်သဘောတူညီချက်ကိုအတင်းအဓမ္မလိုက်နာစေပါတယ်အခုဒီကြိမ်စီရေးလက်ချင်းမှုကလည်းမတ်မေသူပြောသလိုပါပဲဒီကချင်ပြည်နယ်လိုက်ဇာနဲ့လွယ်ကျေတစ်ဖက်ချမ်းမှာလှုပ်ခဲ့တာဖြစ်တယ်ဆိုတဲ့အခါမှာကြတော့ဒီစစ်စင်ရေးဟာကချင်နေကိုဖိအားပေးတာလားလို့မေးစရာမိကွန်လဲဖြစ်တာပေါ့ဗျာကချင်စစ်မျက်နှာအပြောင်းလဲကိုပြီးခဲ့တဲ့နှစ်ပတ်ဒီစကားဝိုင်းမှာပဲကျွန်တော်တို့ဆွေးနွေးခဲ့ပါသေးတယ်။အဲနောက်ဆုံးရသတင်းတွေအရဆိုလို့ရှိရင်ပေါ့နော်။ကချင်လူမျိုးရေးတပ် KIA နဲ့ပူပေါင်းတပ်ဖွဲ့တွေဟာအခုဆိုရင် AOR မြစ်ရှေ့ဘက်ချမ်းကမြစ်ကြီးနားဗမော်ကားလမ်းကိုကောင်းကောင်းထိန်းချုပ်ထားနိုင်တယ်လို့ဖက်ကန်နဲ့ပူတာအူတို့ကလည်းပိတ်ဆို့တာတွေလုပ်နေပါပြီ။ဆိုတော့ဒီနှစ်အတွင်းကချင်ပြည်နယ်ကို KIA ကအပြီးသိမ်းမယ်ဆိုပြီးတော့ကချင်စီရေးလေးလာစောင့်ကြည့်သူတွေကထင်ကြီးပင်းနေကြတာပါအနောက်ကချင်ပြည်နယ်တစ်ဖက်ချမ်းမှာတရုတ်ကစီရေးလေးကျင့်မှုဟာမကြသေးခင်ကအမေရိကန်နိုင်ငံသားကြီးအတိုင်မင်ဂန်ဒဲရက်ချိုလေးနဲ့ဒီ KIA KIO KNU KMPP နဲ့ CNF တို့ပါဝင်တဲ့ K3C မဟာမိတ်အဖွဲ့တို့တွဲဆောင်ဆွေးနွေးမှုအပြီးဖြစ်ပေါ်လာတယ်လို့ချိတ်ဆက်ကြည့်လို့ရပါသေးတယ်နောက်ရခိုင်စစ်မျက်နှာကိုကြည့်ရင်လဲတရုတ်တို့ကအပြည့်ရက်လိုတာကိုကုလသမဂ္ဂလုံခြုံရေးကောင်စီထိပါတက်ပြောတာကျွန်တော်တို့တွေ့ရမှာပါပြီးခဲ့တဲ့ကြာတာရင်းနေ့ကုလသမဂ္ဂလုံခြုံရေးကောင်စီဆွေးနွေးပွဲမှာတရုတ်ကိုယ်စားလှယ်ကရခိုင်ကအခြေအနေတွေကိုအနီးကပ်လေးလာစောင့်ကြည့်နေပြီးတော့လမ်းကြောင်းများစွာကနေတရုတ်ကငြိမ်းချမ်းရေးကိုလိုလားကြောင်းပြသခဲ့တယ်လို့ဆိုခဲ့ပါတယ်ဒီပြင်ခြေအနေကိုကြည့်မယ်ဆိုရင်လဲရခိုင်တပ်တော် AA ဟာမောင်တော်ကလွဲပြီးတော့
ရခိုင်မြောက်ပိုင်းတကွင်လုံးကိုတင်ထားနိုင်ပြီးစစ်တွေနဲ့အန်းတို့ကိုလှမ်းပြီးတော့ချင်းချောက်နိုင်နေတာကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။ပို့ပြီးတော့အရေးပါလာတာကတော့တရုတ်စီမံကိန်းတွေရှိတဲ့ကြောက်ဖြူနဲ့မဒေးကျွန်းတို့ကိုပါအေအေကပိတ်ဆို့ထိန်းချုပ်လိုက်တာပါ။အဲဒါကြောင့်လည်းတရုတ်တို့အသေးအံဖြစ်ပြီးတော့အတန်ထွက်လာတယ်လို့ယူဆမှာပါပဲ။တကယ်တမ်းဆို2024 January 17ရက် Hagan the Board တူညီချက်ခရဲကတရုတ်ကအေအေကိုလည်းဖိအားပေးခဲ့တာပါ။ဒါပေမဲ့အေအေကရှမ်းမြောက်ဒေသတစ်ခုတည်းမှာသာအပြစ်ရပ်ပေးပြီးတော့ကြံတဲ့ဒေသတွေနဲ့ရခိုင်မှာအပြစ်ရပ်မပေးပါဘူး။ကျွန်တော်တို့ကြားရတဲ့သတင်းတွေရဆိုလို့ရှိရင်မာရီကျော်ရီနဲ့ဆက်ဆံတတ်တဲ့တရုတ်ဟာအေအေခေါင်းဆောင်တွေကိုချောချောမော့မော့ပျော့ပျော့ပြောင်းပြောင်းနဲ့ဆက်ဆံနေရတယ်လို့သိရပါတယ်။တရုတ်ဟာသူ့ရဲ့ဗျူဟာမြောက်အကျိုးစီးပွားဖြစ်တဲ့ကြောက်ဖြူရင်းနဲ့စိတ်ကမ်းနဲ့အထူးစီးပွားရေးဇုံကိုထိပါလာနေတဲ့ဒီရခိုင်စစ်ပွဲရပ်ဖို့2024မတ်လ18ရက်ရသေးတောင်တိုက်ပွဲအပြီးမှာအေအေခေါင်းဆောင်တွေကိုဖိတ်ကြားဆွေးနွေးခဲ့တယ်လို့လည်းကျွန်တော်သိရပါတယ်။တရုတ်ဟာရှမ်းမြောက်မှာလိုပဲချင်းရွှေဟော်ကုံသွယ်ရေးပြန်ဖွင့်ဖို့ညီနောင်မမိတ်တွေကို80ရာခိုင်နှုန်းနဲ့စစ်တပ်ကို30ရာခိုင်နှုန်းအခွန်ပေးဖို့လှုပ်ခဲ့တယ်လို့မျိုးရခိုင်မှာလည်းအေအေကညှင်းလို့မရတဲ့မလုံးမျိုးပေးပြီးတော့ရခိုင်စစ်ပွဲကိုရက်လိုက်နိုင်တယ်လို့စိုးရိမ်စရာရှိပါတယ်။ဒါပေမဲ့မလ25ရက်နေ့ကနေစပြီးတော့ရခိုင်တပ်တော်အေအေအနေနဲ့စီရေးလှုပ်ရှားမှုတွေပြန်စတင်လာတာကိုကျွန်တော်တို့မြင်တွေ့ရပါတယ်။မောင်တော်ဘူးဒီတောင်အန်းစစ်တွေပတ်ဝန်းကျင်မှာတိုက်ပွဲတွေပြန်ဖြစ်လာနေပါတယ်။ဒါဘလို့ပဲဖြစ်ဖြစ်ပေါ့နော်။ချမ်းမြောက်မှာရောရခိုင်ရောကချင်းမှာပါအပြစ်ရဖို့တရုတ်ကကြိုးစားနေတာဟာမြန်မာစစ်တပ်အသက်ဆက်ဖို့ကူညီနေတာလို့မြန်မာတွေကမြင်နေကြပါတယ်။အတားကိုမကြသေးခင်ကထုတ်ပြန်လိုက်တဲ့မြမမဟာဗျူဟာနဲ့မူဝါဒလေ့လာရေးအင်စတီကျူ ISP မြန်မာရဲ့သဘောထားစစ်တမ်းအရလဲပြက်ပြက်ထင်ထင်ကိုကျွန်တော်တွေ့နိုင်ပါတယ်။တရုတ်ကမြမပြည်တွင်းရေးကိုဝင်ဆွတ်တယ်လို့80ရာခိုင်နှုန်းကမြင်တယ်လို့အိန္ဒိနာချင်းကောင်မဟုတ်ဘူးလို့54ရာခိုင်နှုန်းကမြင်နေပါတယ်။တရုတ်ဟာဒီအတိုင်းဆက်ပြီးတော့ကိုဂျိုးစီဝါကိုရှေ့တန်းတင်လွန်ပြီးလူရပုံဖော်ဖို့ဆက်ဖြစ်အားပေးနေအောင်မယ်ဆိုလို့ရှိရင်တရုတ်စန့်ကျင်ရေးမြန်မာလူလူရဲ့သဘောထားဟာတိတက်ပူမြင့်လာလိမ့်မယ်လို့သုံးသပ်ဆွေးနွေးပြရစီမှတ်မိသူရေဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်ကတော့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းအနာလက်နက်ကိုင်ခနဖွဲကမဟာမိတ်စုဖွဲ့မှုပုံစံဖွဲ့စည်းထားတဲ့အကြောင်းပဲဖြစ်ပါတယ်ထိုင်းနိုင်ငံချင်းမမျိုးမှာတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲ NCA လက်မှတ်ရထိုးထားတဲ့တိုင်းနာလက်နက်ကိုင်ခနဖွဲ့ဆွေးနွေးပွဲကျင်းပခဲ့ပြီးမတ်လ17ရက်နေ့မှာပဲစုဖွဲ့မှုပုံစံတစ်ဖွဲ့စည်းဖို့ဆွေးနွေးသဘောတူညီခဲ့ကြတာပါ 7EO Alliance ဆိုတဲ့ဒီဖွဲ့တစ်မှာရှမ်းပြည်ပြည်လည်ထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စက်ကအဖွဲ့ခေါင်းဆောင်ဖြစ်ပြီးမွန်ပြည်သက်ပါတီကနိုင်အောင်မင်းကဒုတိယအဖွဲ့ခေါင်းဆောင်အဖြစ်တာဝန်ယူသွားမှာဖြစ်ပါတယ်ပါဝင်တဲ့အဖွဲ့တွေကတော့ RCSS မွန်ပြည်သက်ပါတီ၊ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ၊ဒီမိုကရေစီအကျိုးပြုကရင်တပ်မတော်၊လာဟုဒီမိုကရက်တစ်စီယုံ၊ရခိုင်ပြည်လွတ်မြောက်ရေးပါတီ၊ပအိုးမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်၊မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးလို့ပဲဖြစ်ပါတယ်။ပအိုးမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ကနာယကဗိုလ်မှူးကြီးခွန်ဦးကနဲ့ကိုယ်စားလှယ်အချို့တက်ရောက်ခဲ့ပြီးအဖွဲ့ဝင်တွေကမှသဘောကွဲလွမှုတွေလည်းရှိခဲ့ပါတယ်။မဟာမိတ်အဖွဲ့အစ်တင်နဲ့လက်ရှိဖြစ်ပေါ်နေတဲ့အကြက်တဲကိုနိုင်ငံရေးတွေ့ဆုံဆွေးနွေးရင်းနဲ့အဖြေရှာရေးတက်ဆိုင်သူတွေအားလုံးပါဝင်တဲ့ဆွေးနွေးပွဲဖြစ်မြောက်ရင်းနဲ့ပြည်ပခန့်ကြားကပြည်သူတွေကိုကောက်ွယ်ပေးနိုင်ရေးစတဲ့လမ်းကြောင်းတွေပေါ်မှာရပ်တည်သွားမယ်လို့တွဲဖက်ထရေတွေမှုဗိုလ်မှူးကြီးစောကျော်ညာပြောထားပါတယ်။လက်နက်ကင်တော်လိုင်းရေးထက်နိုင်ငံရေးအရာတွေ့ဆုံဆွေးနွေးရေးကိုအလေးထားတဲ့ဒီမဟာမိတ်အဖွဲ့အနေနဲ့ဘာတွေလုပ်နိုင်မလဲဘလောက်ထိခီးဆက်နိုင်မယ်လို့ကိုယ်ရင်းယူဆပါတယ်ရှင်။ Okay မမေသူပြောတဲ့အတိုင်းပေါ်ဗျာဒီသတင်းNCA အပြည့်ရစာချုပ်လက်မှတ်ထိုးတဲ့အဖွဲ့တွေကမဟာမိတ်စုဖွဲ့မှုပုံစံသစ်နဲ့ 7 Alliance လို့ပြောင်းဖွဲ့တာဟာရိုးရိုးရှင်းရှင်းပြောရရင်တော့ NCA လုံးဝအလုံးမဖြစ်တော့ဘူးဆိုတာကိုနောက်ဆုံးတက်တည်ပြလိုက်တာပေါ့ဗျာသူတို့ကိုယ်တိုင်ကိုယ်ကလည်းဝန်ခံပါတယ် NCA မှာလက်မှတ်ထိုးထားတဲ့တိုင်းသားအဖွဲ့တွေအနေနဲ့ငင်းငင်းလုပ်ငန်းစဉ်ဥဆောင်အဖွဲ့လို့ခေါ်တဲ့ PPST ဟာဆရာနာသိမ့်ပြီးစုဖွဲ့မှုရုပ်လျော့လာနေတာမဟုတ်လို့အစ်စ်ပြန်ဖွဲ့တာလို့ဆိုပါတယ်ဒါပေမဲ့လက်ရှိနိုင်ငံရေးကိုချင်းကပ်ရမှာဒီအဖွဲ့ဟာစစ်တပ်နဲ့စစ်သက်ဆွေးနွေးပြီးငြိမ်းချမ်းတည်ဆောက်ရမယ်ဆိုတဲ့အယူဆနဲ့နီးလမ်းကိုဆက်ပြီးတော့ကင်ဆွဲသွားမယ်လို့သိရပါတယ်။ဒီလမ်းကြောင်းကိုအရင်သမရဦးသိန်းစိန်လက်ထက်ခရဲက
ဆရာနာသိန်းနဲ့အထီပေါ့ဗျာဒေါ်လာတန်ပေါင်းရာပေါင်းများစွာကိုငញ្ញန်ကြီးတိဆောက်မယ်ဆိုပြီးတော့သုံးဖြုံခဲ့ကြတဲ့ဖင်လန်ဆွစ်နော်ဝေနဲ့ဩစတြေးလျတို့ကကိုယ်စားလှယ်တွေပူးပေါင်းဖွဲ့ထားတဲ့ Joint Peace Fund ပူးတွဲငញ្ញန်ကြီးရန်ပုံငွေဆိုတဲ့အဖွဲ့ကဆက်ပြီးအားပေးထောက်ခံနေပုံပါပဲအဒီငွေတွေဟာ overhead cost လို့ခေါ်တဲ့လုပ်ငန်းအကောင့်ထဲပေါ်ရာမှာအများဆုံးသုံးစွဲခဲ့ကြပြီးတော့ငញ្ញန်ကြီးလမ်းစာပျောက်ဆုံးသွားတဲ့အခုချိန်ထိလဲဒီငញ្ញန်ကြီးကိုဗန်းပြလှုပ်ဆော်နေစေပဲမို့လို့နောက်ထပ်ဒေါ်လာတန်းချီပြီးထပ်ဘောချက်ချင်နေတာများလားလို့အဲ့လိုမျိုးတန်စရာဖြစ်เสียကောင်းတာပေါ့ဗျအဲ့ဒါပေမဲ့လည်းအရင်လိုငញ្ញန်ကြီးလုပ်ငန်းစဉ်ကခုနကသူတို့ကိုယ်တိုင်ဝန်ခံခဲ့ကြတယ်လို့တွင်ကပြတ်သွားပြီးတော့နိုင်ငံရေးစီရင်တဲ့တန်တမာကြီးအပြောင်းလဲတွေဖြစ်နေပြီဆိုတာကိုဒီအဖွဲ့တွေလက်ခံသိရှိပုံပေါ်ပါတယ်စစ်ကောင်စီစန့်ကျင်ရေးတခြားတိုင်းသားတော်လှန်ရေးတပ်ဖွဲ့တွေကသူတို့ဆိုင်ရာဒေသတွေမှာစီရင်အောင်ပွဲတွေရနေတာအိန္ဒိယနိုင်ငံတွေကနေပြီးတော့ချင်းကပ်မှုပြောင်းလဲလာနေတာအထူးသဖြင့်ဒီအဖွဲ့တွေအားကိုအားထားပြုရပ်တည်နေရတဲ့ထိုင်းနိုင်ငံမှာအစိုးရတက်လာပြီးတော့လူသားချင်းစာနာထောက်ထားရေးဇင်းကြံကိုထိုင်းမြန်မာနယ်စပ်မှာထူထောင်လာနေတာဟာအဲ့ဒီအဖွဲ့အစည်းအပြောင်းလဲလှုပ်လာစေတဲ့အဓိကတွန်းအားတွေဖြစ်တယ်လို့ကျွန်တော်ကတော့ယူဆပါတယ်။အမမေသူပြောသလိုမျိုးပြီးခဲ့တဲ့မလ18ရက်နေ့19ရက်နေ့အထိချင်းမိုင်မှာလှုပ်ခဲ့တဲ့ဒီအဖွဲ့ရဲ့အစည်းအဝေးပွဲမှာ RCSS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရော့ဆက်ကကိုဒေသတွေမှာကိုပိုင်ပြဋ္ဌာန်းခွင့်အရအုပ်ချုပ်ရေးစနစ်စတင်လုတ်ဖို့ပြောတာကိုကြည်ရင်ထိုင်းဘက်ကနေပြီးတော့လက်တလော KNU ထိန်းချုပ်ရာဒေသကစစ်ရှောင်တွေကိုအကူအညီထောက်ပံ့ပေးတယ်လို့မျိုးရှမ်းအနေနဲ့တခြားတိုင်းသားဒေသတွေကိုပေးလာခဲ့သည်ရှိတော့အသင့်အနေထားမျိုးရှိအောင်လို့စော်ဩတာများလားလို့မိကုံထုတ်เสียဖြစ်ရပါတယ်အဲဒါပေမဲ့လည်းဒီဆွေးနွေးပွဲမှာဘုကျော်ကြီးရော့ဆက်ပြောတဲ့အကြောင်းကိုအစီအစဉ်တစ်ခုအနေနဲ့ထည့်သွင်းပြီးတော့အသေးစိတ်ဆွေးနွေးတာမတွေ့ရတဲ့အခါမှာကြတော့ RCSS SSC ကလွဲပြီးတော့တခြားအဖွဲ့တွေအနေနဲ့လက်နက်ကင်တပ်ဖွဲ့ညံ့များဆာဆာမရှိပဲထိန်းချုပ်နေမြည်ကြီးကြီးမားမားမရှိတာကြောင့်ဒီလိုမဆွေးနွေးတာလို့လည်းသုံးသပ်ရမှာပါအဲ့ဒီနေရာမှာကြုံလို့ထည့်ပြောရရင်တော့ RCSS SSC ကိုစစ်ကောင်စီရဲ့မဟာမိတ်လို့တောင်ရှမ်းလူလူကမြင်နေတာကိုထည့်ပြောရမှာပါအထူးသဖြင့်ရှမ်းပြည်နယ်တွင်ကတခြားတိုင်းသားတပ်ဖွဲ့တွေကစစ်ကောင်စီကိုပြန်လဲတွန်းလှန်တိုက်ခိုက်နေချိန်မှာရှမ်းတပ်တွေပါဝင်ခြင်းမရှိတာကိုရှမ်းလူလူကတော်တော်ကိုမခံကြီးမခံတာဖြစ်နေတာပါအဲ့ဒီအစ2023အောက်တိုဘာလအထိစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့ဗိုလ်ချုပ်ကြီးရော့ဆက်တို့နေပြည်တော်မှာတွေ့ပြီးရှမ်းပြည်တည်ငြိမ်ရေးဆွေးနွေးခဲ့ကြတယ်လို့ရှမ်းပြည်တောင်ပိုင်းမှာလည်း SSC ဟာအင်ချမ်းမြေတိဆောက်ရေးစီးပွားရေးလုပ်ငန်းတွေနဲ့အလုပ်ရှုပ်နေခဲ့တာပါအဲ့တကယ်ဆိုငြိမ်းချမ်းရေးဆိုတာကိုလက်နက်ကင်တပ်ဖွဲ့တွေထက်စစ်ပေးဆောင်ဒုက္ခသည်တွေအထူးသဖြင့်အမျိုးသမီးတွေနဲ့ကလေးငယ်တွေကျမအင်းနဲ့ပညာရေးလူမှုကူညီကယ်ဆယ်ရေးလှုပ်သားတွေနဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေကပို့ပြီးတော့တည်ကြမှာပါအသူတို့ရဲ့ပါဝင်ပူးပေါင်းမှုရှိမှသာလျှင်ငြိမ်းချမ်းရေးဆိုတာအခြေခံမှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ငញ្ញန်ကြီးအမြီးခံပြီးတော့ငွေအာဏာနဲ့လုတ်ပိုင်ခွင့်တွေကိုရှာကြတာဆိုရင်ဖြစ်တော့တကယ်စစ်မှန်တဲ့ငញ្ញန်ကြီးကအလှမ်းဝေးနေအောင်မယ်လို့သုံးသက်ဆွေးနွေးရင်းနဲ့ကျွန်တော်တို့ရဲ့ဒီတစ်ပတ်စနေသတင်းစကားဝိုင်းကိုဒီမာတယ်မဲရန်နာကွင်ပြုပါခင်ဗျအစီအစဉ်ကိုအစဆုံးနားဆင်ပေးခဲ့ကြလို့ကျေးဇူးပါဒီတစ်ပတ်ဒီအချိန်မှာပဲကြံစုံရအောင်မယ်နော်